KAU နူတော်ခရိုင်တပ်မဟာငားနယ်မြေတဲတွင်အကြမ်းဖက်မြန်မာစစ်ကောင်စီအခြေချတပ်ဆွဲထားသည့်စခန်းကြီးစခန်းငယ်ပေါင်း80အထိရှိခဲ့ပြီး၃နှစ်အတွင်းစခန်းပေါင်း20ကျော်ကိုပြန်လည်တိုက်ခိုက်သိမ်းယူထားသလိုစခန်းငယ်အချို့ကိုအကြမ်းဖက်မြန်မာစစ်ကောင်စီဘက်ကဆွန့်ခွာသွားခြင်းများရှိသည်ဟု KAU ကပြုစုထားသည့်စာရင်းများအရသိရသည်KAU မူတော်ခရိုင်တပ်မဟာငားနယ်မြေဖာပုံမြို့နယ်ကတိုင်တီးသို့စစ်ကူပေးရန်အကြမ်းဖက်ကရင်တစ္ဆာဖောက်နယ်ခြားစောင့်တပ်အဖွဲ့အချို့နှင့်အကြမ်းဖက်မြန်မာစစ်ကောင်စီပူးပေါင်းအင်အားတရာကျော်ရောက်ရှိလာသည်ဟုတပ်မဟာငားပြောရေးဆိုခွင့်ရှိသူဒုဗိုလ်မှူးကြီးစောကလည်းတို့ကပြောသည်ဖာပုံမြို့တွင်ပြီးခဲ့သည့်ဧပြီလအတွင်းကအကြမ်းဖက်မြန်မာစစ်ကောင်စီ၏ခြေလင်းတပ်ရင်းခရယ16နှင့်ခမရ434တပ်ရင်းစခန်းများကိုကရင်အမျိုးသားလူမျိုးရေးတပ်မတော်တော်လှန်ရေးပူးပေါင်းတပ်ဖွဲ့ဘက်ကတိုက်ခိုက်သိမ်းယူပြီးနောက်ဖာပုံမြို့ကိုလက်ရှိအချိန်ထိထိန်းချုပ်ထားသည်ဟု KNU တပ်မဟာငါးဘက်ကပြောဆိုသည်ထို့ကြောင့်ဖာပုံမြို့ရှိအကြမ်းဖက်မြန်မာစစ်ကောင်စီတပ်များသည်အခြေချစစ်ဗျူဟာစခန်းတွင်ရှိသည့်ခြေမြန်တပ်ရင်းခမရ342 340တို့ပြန်လည်ပူးပေါင်းစခန်းချနေထိုင်လျက်ရှိသည်ဟု KNU တပ်မဟာငါးဘက်မှသိရသည်ဒုတိယဗိုလ်မှူးကြီးစောကလည်းတို့ကဖာပုံမြို့အနီးပြန်လည်ပူးပေါင်းတဲ့အကြမ်းဖက်မြန်မာစစ်ကောင်စီတပ်စခန်းကတော့ဒီဘက်ကရင်အမျိုးသားလူမျိုးရေးတပ်မတော်နဲ့တော်လန်ရေးပူးပေါင်းတပ်ဖွဲ့ဘက်ကပိတ်ဆို့တိုက်ခိုက်ထားတော့သူတို့လည်းအပြင်ထွက်လို့မရဘူးစစ်ကူတွေလည်းလွယ်လွယ်နဲ့ပြန်တက်လာလို့မရဘူးသူတို့အစားအသောက်အတွက်ကတော့အကြမ်းဖက်မြန်မာစစ်ကောင်စီဘက်ကနေရင်နဲ့ပဲလာဖို့ရတယ် KNU ထိန်းချုပ်ထားသည့်ဖာပုံမြို့အရှိတ်ချမ်းတွင်အကြမ်းဖက်မြန်မာစစ်ကောင်စီ၏ခေါ်ဖို့စခန်းတစ်ခုသာကျန်ရှိပြီးဖာပုံကမမောင်းစခန်းအပြင်ကတိုင်တိကူးစိတ်တောင်သုံးလုံးနှင့်မာထောစသည့်စခန်းများကျန်ရှိနေသေးကြောင်းသိရသည်အဆိုပါပူးပေါင်းစစ်ကြောင်းသည်ဖာပုံမျိုးတို့စစ်ကြောင်းထိုးရန်စီစဉ်နေပြီးလက်ရှိအချိန်တွင်ရှေ့တိုး၍မရဖြစ်နေကကတိုင်တိအကြမ်းဖက်မြန်မာစစ်ကောင်စီတပ်စခန်း၌ရောက်ရှိစခန်းချနေသည်ဟုတပ်မဟာငါးဘက်ကပြောသည်အကြမ်းဖက်ကရင်တစ္ဆာဖောက်နယ်ခြားစောင့်တပ်အဖွဲ့ကအကြမ်းဖက်မြန်မာစစ်ကောင်စီနဲ့မပူးပေါင်းတော့ဘူးတီးတန့်ပဲနေရဆိုပြီးအရင်ကပြောထားတာရှိတယ်ဒါပေမဲ့တပ်မဟာငားမာတော့အတူတူပဲသွာလာလုံဆောင်နေတယ်ကတိုင်တီမှာအင်အားတရကြော်တက်လာတာတော့ဟုတ်ပါတယ်အခုကကတိုင်တီမှာပဲအပေါ်ဘက်မှာတော့သူတို့မတက်ဘူးတက်ရင်တော့တိုက်ပွဲတော့ဖြစ်မှာပါဟုဒုဗိုလ်မှူးကြီးစောကလေတို့ကပြောသည်ညဝရီမြို့တောင်ဘက်၄ကီကောဆွေတော်ကုန်းအကျန်းဖက်မြန်မာစစ်ကောင်စီအမြောက်ကုန်းစခန်းနေရာ၌နင်းညမပြက်တိုက်ပွဲဆက်ဖြစ်နေပြီးကရင်မျိုးသားလူမျိုးရေးတပ်မတော်မဟာမိတ်ပူးပေါင်းတပ်ဖွဲ့များကစခန်းကိုပိတ်ဆို့တိုက်ခိုက်နေသည်ဟုနေမြေစစ်ရေးတရင်ရင်းမြစ်ကပြောသည်ဖြစ်နေတာကတော့အတန်ဆုံးပဲလက်နက်အကြီးသေးပစ်နေတာအကျန်းဖက်မြန်မာစစ်တပ်ကလေရင်လာတယ်ရိတ်ခါချပေးတယ်ခေရန်ထုတ်တွေချပေးတယ်သူတို့အကျန်းဖက်မြန်မာစစ်တပ်စခန်းဘက်မကြပဲအပြင်နေရာတွေဘက်ကိုလေကြီးထုတ်တွေကြတယ်ညဆိုဒရုန်းတွေပုံသီးချတာမဲဆောက်ဘက်ကအိမ်တွေတောင်တုံနေအမြောက်ကုန်းထဲမှာတော့ပိတ်မိပြီးခံပစ်နေတုံပဲမြေမြုပ်မိုင်းတွေထောင်ထားတော့စစ်ရေးနယ်မြေတည်ရင်းအမြစ်ကပြောသည်ထိုင်းမြန်မာနယ်စပ်ထိုင်းဘက်ချမ်းမဲဆောက်မြို့ထိပြစ်ခတ်တိုက်ခိုက်တံများကြားနေရပြီးထိုင်းနယ်ခြားစောင့်တပ်ကနယ်စပ်ကင်းလှည့်စောင့်ကြည့်မှုများပြုလုပ်နေသည်ဟု၄ကီကောစစ်ဆောင်စခန်း၌နေထိုင်သူတဦးကပြောသည်အဆိုပါ၄ကီကောအနီးအကြမ်းဖက်မြန်မာစစ်ကောင်စီအမြောက်ကုန်းကိုကရင်အမျိုးသားလူမျိုးရေးတပ်မတော်နှင့်မဟာမိတ်တပ်ဖွဲ့များကပြီးခဲ့သည့်စက်တင်ဘာ၁ရက်နေ့ကတည်းကတိုက်ခိုက်နေခြင်းဖြစ်ပြီးလက်ရှိအချိန်ထိတိုက်ပွဲဖြစ်ပွားနေသည့်ကြောင်းနယ်မြေစစ်ရေးတရင်ရင်းမြစ်ထံမှသိရသည်မွန်ပြည်နယ်ဘီလင်းမြို့နယ်တပြေနီနယ်အလူးလေးကျေးရွာကြားရန်ကုန်မော်လမြိုင်ကားလမ်းပေါ်မှာအကြမ်းဖက်မြန်မာစစ်ကောင်စီရင်တန်းတိုက်ခိုက်ခံရတာကြောင့်ထိခိုက်ဒေဆုံးတာတွေရှိတယ်လို့တော်လှန်ရေးအင်အားစုတွေထံကသိရပါတယ်။ကြိုက်ထုံမြို့နယ်ကနေဘီလင်းမြို့နယ်ထဲမောင်းနှင်းလာတဲ့ကား၅စီးပါအကြမ်းဖက်မြန်မာစစ်ကောင်စီရင်တန်းကိုတော်လှန်ရေးအင်အားစုပူးပေါင်းတပ်ဖွဲ့တွေကတရင်ရစောင့်ကြိုတိုက်ခိုက်ခဲ့တာအကြမ်းဖက်မြန်မာစစ်ကောင်စီရင်တန်းတိုက်ခိုက်ခံရသူတို့ဘက်ကပြန်လည်ပြစ်ခတ်တာမရှိဘဲမောင်းပြေးသွားတယ်လို့စစ်စင်ရေးမှပါဝင်တဲ့တော်လန်ရေးအင်အားစုပူးပေါင်းတပ်ဖွဲ့တာဝန်ရှိသူတဦးကပြောပါရယ်အာနာသိန်းကာလအတွင်းရန်ကုန်မော်လမြိုင်ကားလမ်းပေါ်မှာအကြမ်းဖက်မြန်မာစစ်ကောင်စီရင်တန်းတွေမကြာခဏတိုက်ခိုက်ခံရတာကြောင့်အကြမ်းဖက်မြန်မာစစ်ကောင်စီဘက်ကကင်းပုံဝတ်တာနဲ့ဗျူဟာအယစခန်းချတက်ဆွဲတာတွေရှိနေပါတယ်
ปีเกเรออกุเซคุณยันนีกาเลบิลิมยูเนตองกลีเจียวมาสอดรานีกาอาจารย์พันยมาสิกองซีเอลงจงยีเกโกตอลันยีเออาสุบูบังตะเพรีวิญญาณใจใครเคเรตัวนับพัชิกาติสงนารีชิเกระ เอริได้ข่ายมูอัตรีอาจารย์พันยมาสิกองซีเตตาตงแทมเนที่ใกล้ติสงเกบีแต่ยายาตะเพื่อเวนุโกบิลิเฉยใส่แม่ชิเชลินแต่ยังงานนี้บิลิเซยงแทนผู้สังทารีลูสุวาเรท้ายดาวมาสุรธานีปีเนชิมิตาเอกแบงกวนเจ้ามาเจ้านารีสุเวเจตรีมานายเงินอตชินเนท้ายนายเงินอตชินลูติสุนีจ้าบงวิดีโอไฟด์คู่ออนไลน์มาโอโอตาวเนมชิตัวเกบีนาว ปัญญาเอวินจีฐานะแทนแต่งจ้าสายยาวสีลาเกราพิบาร์เรสุรธานีปีเนกะยมาบาดาสกาแต่งจ้าเนี่ยเกียร์มวยซาแต่งจ้าเช่าจ้างกูท้ายปัญญาเอวินจีฐานะกะไปขายในปีนาอาชาปีเนรีมาเลลาดูจ้างเวชีเมชีเสเสจ้าบุเกิดาสัญญาอาชีเรโกยุ่งจ้าไรบาร์เร ปีเนปัญญาเอยงกะเอริจังกูไปเต็มบุนัดทองเนเซนในคุณเนกะยุ่งจ้าเกบีนับไปมาเลยสะพื้นทาเกเรลูโอโชยมูกะเปียวจ้าทาบีเอริจังมามีมาจังน่าจะทองเนียงาเซนเมื่อปงเต็มทาจังพิสวดเปียวสุเขวาเรปีเนปัญญาเอยงกะเตียมวยพื้นทาเรจังเรโกในนี้ดีตาสัญญาเยตเพื่อกูไต่ตรงทาวาเร ยี่ตาเอ๋อป่าวเวมีมาบาดาเดินจังเช่าจังสลงกูไปขายในบีพีจังท้ายปีนี้ยี่อาชีรีกาเปียวบาร์เอ๋อเอริจังเนสนี่เรื่องวันนั้นวิ่งท้ายในงานมานี่ท้ายลูกคุณรีกูเลยสุยาเอเจนซี่รีกาเสียตัวมาพีบาร์เอ๋อลูกตัวมากาเวย์ยี่กงยี่กาปีนี้วันจีทานายเอ๋อลูกยี่กูกังกว่าบีมีมากลีรีฮามีเกนในงานมานี่จะยามชีจารอราจ้า ตัวรู้กูท่านสุยากะคุณลุงจะไปเต้นเลือดเปียวสุทาวาเร่สุรธานีปีเน่เป็นคนดีตาชีไปทาราเร่เป็นคนนิปัญญาก็เลยไปสาวมาเอริมีมาบาดาเต็งจังกูเตียมวยพูนเลทาราพิจังเสเสด้วยชีเกวาเร่แต่งซาละแค่ยาชีบีนาวปัญญาเอวินจิกาลาดูจังเช่าจังกูไปขายหลายปีแต่ชาปีเนรีมาเลลาดูจังหนุ่ยชีเมชีเสเสจ้าบุ ที่ด้านสัญญาอาชีพเรื่องยุ่งยากเกี่ยวกับเรื่องพิบาร์เร่สุรธานีปีเน่และท่าโอโชยมุเย่สุยะยามาบาดาเต็งจังฮาเตียวเวนคุณผู้ชมชีเวพูนเลทาราตัวจ้าวิโลตียาบาร์เร่